ဒီနေ့ကျွန်တော်လုပ်ပြပေးတာကတော့ငါပြောချော်ချွတ်ချွတ်လေးပဲဖြစ်ပါတယ်ငါပြောသည်ကိုအခွန်နွားပြီးတော့တမ်းမြာရည်လေးနဲ့စိန်ထားပေးပါမယ်စိန်ထားပေးလို့ရှိရင်အခွန်နွားတဲ့ဓာတ်လေးနဲ့ပပလေးချစ်ထုတ်ပြီးရင်နောက်တစ်ခေါက်စားရည်လေးတွေကိုပြန်စိမ်ပေးရပါမယ်ပြီးရင်ရေအေးလေးတွေကိုပြန်ပြီးတော့ဆဲပြီးတော့ဆေးရပါမယ်နောက်တစ်ခါThank you.
ေစစ်သွားအောင်ရေစစ်စကားလေးနဲ့ပြောသေးတွေကိုရေစစ်ပေးထားအောင်